ကိုကဗတဲ့မှာဒမ်းမိတ်လဲထွက်ရှင်တယ်တွေးလဲတက်ရှင်တယ် crown control လဲပေးရှင်တယ်ဆိုရင် new eo ဘိုက်ကြီးကိုခိုင်းကြည့်လိုက်ပါအားလုံးပဲမင်္ဂလာပါကျွန်တော်က live ဖြစ်ပါတယ်ဒီဗီဒီယိုမှာယခုအစဉ်စဉ်မှာအသေးဆက်ရောက်ရှိထားတဲ့ new eo ဘိုက်ကြီးကိုခိုင်းလုပ်ပြီးတော့မှဖြစ်ပါတယ်ဒါဆိုရင်သူ့ရဲ့ scale လုပ်ပုံတွေကိုတစ်ချက်ကြည့်ကြည့်လိုက်အောင်ဘိုက်ကြီးက enemy ကို damage ပလိုက်တဲ့အခါတိုင်းဒါမှမဟုတ် damage ပေးခင်ရတိုင်း shadow power ဆိုတဲ့ stat တွေရရှိမှာဖြစ်ပြီး movement speed နဲ့တွေးတက်နှုန်းတိုးလာမှာဖြစ်တယ်stat များဆုံးဖြစ်နေတဲ့အချိန်မှာဆိုရင် movement speed ကပိုမြင့်လာမှာဖြစ်ပြီးတော့ scale သုံးပြီးရတဲ့တွေးသက်နှုန်းကလည်း 80% ထိတိုးမြင့်လာမှာဖြစ်တယ်။ဘိုက်ကြီးကဘေးပတ်လဲကိုသူ့လက်နဲ့ဖြစ်ရန်လိုက်မှာဖြစ်ပြီး team ရဲ့ရန်သူတွေကို physical damage တက်ရောက်စီကတွေးသက်မှာဖြစ်တယ်။ skill 1ကိုဖိပြီးသုံးမှဆိုရင်လည်း damage နဲ့တွေးသက်နှုန်းကို3ဆပိုတိုးစေမှာဖြစ်တယ်။ skill 1ရဲ့ passive ကတော့သူ damage ခံရတဲ့အခါမှာ skill 1ကိုသူ့လိုသုံးဖို့ 20% chance ရရှိမှာဖြစ်တယ်။တတိပြုရမှာက skill 1က heal မဟုတ်တဲ့ minion တွေ jungle creep ကိုထိမယ်ဆိုရင်တွေးတက်နှုန်းကတော့ဖက်ရရှိမှာဖြစ်တယ်။ဘိုက်ကြီးကချိန်လိုက်တဲ့နေရာရဲ့စီကနေအချွန်တွေထွက်လာမှာဖြစ်ပြီး 1.2 second ကြာပြီးတဲ့နောက်လန်တက်လျှောက်ကရန်သူတွေကိုသူ့စီဆွဲခေါ်လာမှာဖြစ်တယ်။ team ရဲ့ရန်သူတွေကို magical damage ထိစေပြီး 2.5 second ကြာ enemy ကို 25% slow ဖြစ်စေမှာဖြစ်တယ်။ skill 2ရဲ့ passive ကတော့ HP 30% အောက်ရောက်နေတဲ့ရန်သူတွေကို extra damage 30% ထိစေမှာဖြစ်တယ်။နောက်ပြီး skill 2ကဒီလိုနေရန်နဲ့ကာနေတဲ့ enemy ကိုလည်းဆွဲခေါ်နိုင်ပါသေးတယ်။ဘိုက်ကြီးကတားရတာအရှင်တစ်ခုစီကိုခေါ်လိုက်မှာဖြစ်ပြီး team ရဲ့ရန်သူတွေကို magical damage တက်ရောက်စေမှာဖြစ်တယ်။ဒါအပြင်ရန်သူတွေကိုမိမိဟာ basic တက်ဖြစ်ခေါ်စေမှာဖြစ်တယ်။နောက်ပြီး ultimate တောင်းလိုက်တဲ့အချိန်မှာသူ့ရဲ့ passive ကလည်းအပြည့်ပြန်ဖြစ်သွားမှာဖြစ်တယ်။ဘိုက်ချီနဲ့ live ဖတ်တဲ့ item တွေကတော့ဘိုက်ချီက damage လဲထွက်တဲ့အပြင်မာလဲမာတဲ့အတွက်10 fight တွေမှာဆိုရင် initiator အနေနဲ့ solve လုပ်ရပါတယ်။ crown crow effect လည်းပါတဲ့အတွက်ကြောင့်မလို့ enemy ကိုစိတ်ဒုက္ခကောင်းကောင်းပေးနိုင်ပါတယ်။ brother အနေနဲ့ heal power တင်ခြင်းနဲ့ဆိုရင်အခုထွက်ခြင်းကလေးကတေချာလေးစွာထားတယ်ပါတယ်။ဗီဒီယိုကိုအဆုံးထိကြည့်ပေးရတဲ့အတွက်တယောက်ချင်းစီကိုအထူးကျေးဇူးတင်ရှိပါတယ်။နောက်တစ်ပုတ်မှာကြံတွေ့ကြပါပေါ့။အားလုံးပဲကောင်းသောနေ့လေးပိုင်းဆိုင်ကြပါစေ။